ဘာနာယီကဏ္ဍဟာစူးစမ်းရုံးကန်နေရတဲ့အခြေခံလူဒန်းစားပြည်လူတွေရှိတဲ့တိုင်းပြည်တစ်ခုအတွက်အရေးပါတဲ့အကြောင်းနယ်တာလန်မိဖုရားမက်ဆီမာကပြောကြားခဲ့ပါတယ်။ဒီသတင်းကိုတော့ဂျူလိုင်မျိုးပေးပို့ထားတာပါ။ငွေကြီးဆိုင်ရာဝန်ဆောင်မှုတွေပါဝင်တဲ့ပန်တာရေးကဏ္ဍရှိမှသာအခြေခံလူဒန်းစားတွေအနေနဲ့ငွေချီးတာငွေစုတာတွေကိုတရားဝင်လုပ်နိုင်မှာဖြစ်ပြီးသူတို့ဘဝအဆင်ပြေပြေရှင်သန်ရပ်တည်နိုင်ဖို့တထောင်တနေရာကအကူအညီပေးနိုင်မှာဖြစ်တဲ့အကြောင်းနယ်သာလဲမီဘီယာမက်ဆီမာကပြောကြားခဲ့ပါတယ်။တမရဦးသိန်းစိန်ရဲ့ဖိတ်ကြားမှုနဲ့မြန်မာနိုင်ငံကို၃ရက်ကြာလဲဘက်ခီရောက်ရှိနေတဲ့နယ်သာလဲမီဘီယာမက်ဆီမာကရန်ကုန်တက္ကသိုလ်မှာပြောကြားခဲ့တဲ့မိန့်ခွန်းမှာအခုလိုပြောကြားခဲ့တာဖြစ်ပါတယ်။ငွေကြေးဆိုင်ရာဝန်ဆောင်မှုတွေပါဝင်တဲ့ဗန်နာယီကဏ္ဍကိုဖော်ဆောင်ပြီးပြည်သူတွေရဲ့ဘဝကိုတိုးတက်စေဖို့ဆိုရင်ဝန်ဆောင်မှုလုပ်ငန်းတွေကိုစီမင်းစည်းကမ်းနဲ့အညီလုံခြုံစိတ်ချပြီးတက်တာတဲ့နှုံထားရှိဖို့လိုအပ်ပြီးပြည်သူတွေစိတ်တိုင်းကျစေမဲ့တာဝန်ယူမှုရှိတဲ့ဝန်ဆောင်မှုဖြစ်ဖို့လိုပါတယ်။ဒါမှသာငွေကြေးအနှံသူတွေဟာလုပ်ငန်းအပေါ်ယုံကြည်မှုရှိရှိနဲ့သုံးလာကြမှာဖြစ်ပါတယ်။မြန်မာနိုင်ငံအနေနဲ့ပြည်သူတွေအားလုံးလက်လမ်းမီဖို့ငွေကြေးဆိုင်ရာဝန်ဆောင်မှုတွေပါဝင်တဲ့ဗန်နာယီကဏ္ဍကိုဖော်ဆောင်ဖို့အသေးစိတ်လမ်းပြမြေပုံဆွဲပြီးလှုပ်ဆောင်နေတဲ့အတွက်လည်းဝမ်းသာမိပါတယ်။မြန်မာနိုင်ငံမှာရှိတဲ့အိမ်တော်စုတွေနဲ့စီးပွားရေးလုပ်ငန်းတွေအတော်များများကငွေလိုချီတဲ့သူတွေငွေလွှဲပို့ပေးတဲ့နေရာတွေကနေတဆင့်ငွေကြေးဝန်ဆောင်မှုရယူနေကြပြီးအဲ့လိုငွေဆောင်မှုတွေကလုံခြုံစိတ်ချရမှုနည်းသလိုတရားဝင်ငွေကြေးဆိုင်ရာဝန်ဆောင်မှုတွေထက်ကုန်ကျစရိတ်20ရာခိုင်နှုန်းပိုများတယ်လို့လည်းနယ်သာလဲမီဘီယားကအထက်သွင်းပြောကြားခဲ့ပါသေးတယ်။နယ်သာလဲမီဘီယားမက်ဆီမာကတမရဦးသိန်းစင်ရဲ့ဖိတ်ကြားမှုနဲ့မြန်မာနိုင်ငံကိုပထမအဆုံးအကြိမ်ဖြစ်မက်စလာ30ရက်နေ့ကရောက်ရှိလာပြီးအေဘီလာ1ရက်နေ့မှာပြန်လည်ထွက်ပေါ်မှာဖြစ်ပါတယ်။ကျွန်မဂျူလိုင်မျိုးပါ။